Okay. La Oma. Oh, isa na yung nag-tour ka. DJ lang pao la, hore ma pao ya. Kai tour ya, ma. Oh, isa na. La O ya. La O ya.แกบลูปุชิอ่ะเนาะไปจ่อเปียเนาะตุ๊ดาก็ซ้าไปไปแล้วตุ๊ดาก็ซ้าไปซีโคโลขึ้นมาแล้วก็เออแล้วออบ่ได้แล้วออซ้าไปเฉยมาก็ออบ่ได้โอเคป่ะกูชื่อซอยเนาะก้องเลยเปียตุ๊ดาซ้าไปไปได้ซ้าไปวันละบาทโอเคกูก็มีชื่อมีไอเดียมาเนาะอารมณ์แบบอาพี่เดียวกันนะชินายูเอามาเลยเนาะเอาอีเดียตัดตายาลีแบบคู่ได้แบบไอแกนี่เนี่ยเจ้าได้แบบทุ่มให้มาเลยตอนนี้มาอยู่ไหนกันเลยใช่ก็ต้องมาเลยว่าไปเรียนเด็กท่าเนี่ยสาวิชัยมาวันเล็บเอาอย่างเนาะโอเคป่ะกูจะใส่จังหวะซ่าทำป่ะเจ้าสุดจังหวะแรงแค่ไหนเจ้าไปดีอ่ะต้องมาเลยเดี๋ยวจะก้องเลยนะตัวเด็กต้องมาเลยเอาเนี่ยตาตายาไว้แก่ท่าเลยเนาะเจ็ดตัวมาเลยเนาะซ่าใส่เจ้าเท่าหมดกองน้องจีดูดีเนาะจีบีเลยด้วยซาเบียหัวเป็นยาวทุเรียนเป็ดยาวทุเรียนเนาะแกบลูซาเบียบ้างกองเนี่ยเอาเนี่ยเราผู้เจริญเราแกบลูซาเบียบ้างเจ้าเนาะเป็นยังไงผู้ใจเนี่ยจีกองไม่ป่วยบ้างเขาแกว่าเลี้ยงจ่อยเนาะที่ป่วยจีกองมาร้านเส้นไหนโอเคป่ะจิตอัพอินนี่ป่ะโอเคป่ะเนี่ยอ๋ออินพุตเลยเนาะเอ๊กันวะเอ๊กันนี่เลยจ้ะวันละบาวันละบาต้องเลยเอาอินกาลีไปคู่ใจเลยอ๋ออินเนาะแม่ยามแม่นี่ถ้าเราส่งช่วงตัวอะไรแบบนั้นไปตัวอะไรด้วยแกบลูตัดแม่ตัดบาร์เลยดูแลบ่าแกบลูซาไปบ่าอาบีเนี่ยโอเคเปล่าโอเคโอเคเปล่าอาบีบ่าเอาอีกก้อนหน่อยนี่เอาอีกเลยเหรอก้อนก้อนอะไรเปล่าแล้วก็ที่เสร็จเลยที่มันพิเศษเลยเดี๋ยวจะเอาเงินปูซัวมาพูดเจ้าว่าเลยมั้งเออนี่ที่พี่ว่ามาจะเอาตอนนั้นรวมมีน้ำบ่คุ้มไหมแกซาไปเอาอีกซาไปไปดูเลยเปล่าเนาะเนี่ยได้แล้วแล้วสิเนี่ยเส้นนี่ตัวนี้เปลี่ยวเลยเนี่ยอ๋อเนี่ยทางนี้ตัวนี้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 เนี่ยทางนี้ตุ๊ดาเรากูไปกูเปลี่ยนปุ๊บเลยเนี่ยเนาะไปเร็วผมเปลี่ยนผมไม่กูไปกูเทวีอะไรนี่มาห้องอะไรกันเนาะเทวีพระธรรมเราไม่พิวเลยดามะคลีเดียวผมก็ใจมวยแค่นี้เลยเนาะเอาอีเนี่ยเจ็ดแทบเปล่าเนาะเอาอีเดียววันท้องสานี่ผมก็ดูเปล่าเนี่ยวันดูเปล่าเนี่ยซาเบ้ใช่มา2 1มาเปียเนาะกับนี่2ไปอ่ะไปคนนี้คนนี้กูจะเล่นอ่ะมาโกเตไม่บาดอกก็ไปหมดเลยฮัลโหลไม่บาอูเลยกูจะเล่นวุยบาเลยกันเนาะอ่ะ1 2บาเออตะไหนอยู่ดาแมนเดลีย่าเนาะชวนหยองมินกวินมาเชเดซาเบ้ปุชินนี่โทรได้เว้ยYeah.
ဘာကြီးမပေါလားဘာကြီးမပေါရဘာကြီးအခုချိန်မှာပွဲလဲဝေးဝါးရနော်ဝေးလဲတက်လာရချင်းမခန့်နိုင်ဘူးဘာကြီးကသူ့တန်းနဲ့ဆိုတော့လည်းမြင့်နေပုံရတယ်ဗျိုင်ငါးပိန်လက်ကခွားခွားပေါက်တယ်ဗျဟိုင်ဝေးရရရအာသမီးကောင်းတယ်နိုင်ဖို့နိုင်ဖို့နိုင်ဖို့ဟုတ်ကဲ့ပါအဲ့တော့ရေအဲ့တော့ကြောင်းတယ်ကောင်းပါလေအဲ့ဒီတော့ပြန်သွားကြရအောင်ရအောင်ဆယ်ပြီးတော့ကံပြစ်တယ်ဗျဥပြောင်းဖုံးနဲ့ပဲဥပြောင်းပေးထဲမှာဝင်ကြည့်လိုက်ပါကျွန်တော်အလွတ်မရအောင်ကိုရေနော်ကျွန်တော်အလွတ်ရတာကျွန်တော်ဖိဖုံးရယ်ကျွန်တော်ကောင်မလေးဖုံးရယ်နော်ကျွန်တော်ဆရာဖုံးရယ်ပဲလွတ်ရတယ်ဆောလေးထူရေတည်ဦးဗျအဲ1.9ကြီးမင်္ဂလာပါနော်ဒီကောင်နည်းနည်းပုံပါအရန်အောင်နေညီလေးကမြင်ရတယ်ဘယ်လိုပြောရမလဲတောင်းတိုက်အသားမေးတာကိုယ့်ရဲ့ငကိုတွေကမေးတာမွေးရပါမေးတာညီနော်ကဲဘလူးစားပဲအောင်ကြီးစီမှာတလုံးပေါက်သွားတယ်ဗျာနော်ဒါဆက်ပွဲလေးပါနော်ဒါပွဲကတော့ကောင်းပြီမဲ့ချေးသိပ်မကောင်းတဲ့ပွဲလေးပါနော်အစီရွှေချင်းလုံးခွင့်ပါဗျာနော်ကဲရာဘာကြီးမျိုးကြံတာတန်းနေရဗျာမလေးရှားနေ36စီးပါနော်အောင်မင်္ဂလာဝေးပြီးမှဆင်းလိုက်မလေးရှားလာတဲ့လူတွေအေးဒီအားပေးနေရကောင်မလေးပါသေးလားကြောင်းတိုက်โอ้มาโอ้มาไอ้นี่ล่ะโอ้ยังไม่จีบหัวตั้วลงใต้หัวตั้วอาเป้เนี่ยตุ๊ดาโอเคป่ะมองชิตุ๊ดเจตุ๊ดอ่ะเนาะตันนี่มาถั่วออกเนี่ยเด้อเนี่ยบายี้ป่วยเนี่ยแล้วตะล้อไม่ชื่อเต้ป่าวเปียเนาะบายี้อ่ะเช็มมะแค่อ่ะโดจ้านนี่บายี้อ่ะแม่14ป่าวအော်ဒီရီ42စီပါနော်အောင်မင်္ဂလာဝေးပြီးမှဆင်းပါဒီဘောခုံနာချလိုက်ကိုဘာမှမဖြစ်ဘူးနော်အောက်မှာအောင်မင်္ဂလာဝေးပြီးရှိတယ်ဟုတ်ကဲ့ပါကိုထက်ရင်မင်္ဂလာပါဗျ4 1 4ဝဲမှာကက်ဘလူးစားပေးပါကက်ဘလူးစားပေးတော့တလုံးထက်ပေါက်တယ်ဗျာနော်အောင်ကြီးစီမှာတော့တပေါက်နဲ့ဒူမျိုးယူနေတယ်ဗျဘာကြီးပွဲကြည့်ချင်းဘာကြီးပွဲတွေကရှိပါရဲ့နော်အရင်တော့ခတ်ထားတဲ့ပွဲလက်တော်ကငေါမခတ်နိုင်ဘူးအဲဦးညီလေးဦးပြောင်တစ်ဖွဲ့လုံးရောင်းနေရလားမဟုတ်ပါဘူးဗျာနော်ဒါကက်ဘလူးကက်ဘလူးတို့တူတာတော့နော်တော်စင်တို့ဘာကြီးတို့ကဒါတူတာမခံပြိုင်ပွဲရှိလို့ပါနော်စစ်ဝမ်းမှာကောင်းလိုက်တဲ့ရိုက်ချက်တယ်7ဝမ်းမှာကက်ဘလူးစားပဲနောက်တစ်လုံးထပ်ပေါက်တယ်ဗျာနော်ဖြည့်ချက်နဲ့တိကျမှုတွေပါပဲဗျာကျေးဇူးများပါဦးဗျာဒါဆက်ပွဲလေးပါနော်ဒါပလေးတိုက်လေးရောင်းနေရဖြစ်တယ်နော်ဒါပွဲဆက်ပြီးရောက်ခတ်တာပါအမေကြွမင်းဆယ်ဘောင်းပါဗျာအမကကျောင်းဟောမလားမသိဘူးကပလူးတို့ဆယ်ဘန်ဟုတ်တယ်အမေကပြောဥပြောင်းအခွဲတိုင်မှာလားဗျာအဲ့လိုဝေးရပြီ7အမေကသူတို့သွားကြမှာပြိုင်မှာပေါ့နော်ဒါကြော်ကြီးတို့ရောတူတာတို့ရောအများကြီးပါတယ်ဗျာနော်ဥပြောင်းကလမ်းမှာဆိုဟုတ်ဟုတ်ကဲ့ပါကုလားရအောင်နော်အရင်နေ့ဆိုအဆင်ပြေတာပေါ့ဂျန်တော့မလာဘူးဗျာနော်ရွှေကြောင်မေဟုတ်ရွှေချင်းလုံးမှာရှိမှာဗျာ7ပါဗျာကမိုးလေး28ရက်လေးလို့ပြော28ရက်လေးလို့ပြောတယ်ကြတော့အဲကိုပိုင်ကြီးတမှတ်ပဲရသေးတယ်ဗျာနော်တမှတ်9မှတ်ပါဟုတ်ပါတယ်နော်24ပြည့်စီထိုးတာကနော်သူက
ညင်းညင်းရင်မခက်ရတော့ညီမလေကျွန်တော်ဆရာနဲ့ကျွန်တော်ဆိုကျွန်တော်ပုံမဲပါတယ်ဗျာနော်ဟေးလောက်ပါနဲ့တောက်နေဦးမယ်哎好久你们啊这个过来哎妈吹路亚了我们没完事没吗哦你下面拜没久了呢 OK 吧那孤独在你 OK 吧孤独你们要真的变为没有皮包哎清了一遍呢1A နဲ့8ချင်းတော့တာဖြစ်ပါတယ်ဟုတ်ကဲ့ပါเนาะပျောက်ချင်းညီကိုတွေရောဘလုံးဝဲဝါသနာပါတယ်ဆိုတော့1 A ဘက်မှာဝင်ရောက်ဆော့ကစားလို့ရတယ်เนาะကျွန်တော်ရဲ့ TAS 1A ဆိုတဲ့ပုံမှုကုတ်လေးနဲ့တဲဘွဲနဲ့ဆက်ဘွဲပါကွာချားလဲဆိုတက်ဘွဲတဲဘွဲဆော့တာကြတာဟုတ်ကွာဒီဘွဲနဲ့ဒီဘွဲကြေးကောင်းကြတယ်တစ်ဖက်နဲ့တစ်ဖက်ကအဓိကတော့ကြေးကောင်းတဲ့အတွက်တူရင်းပြင်ဆင်မှုတွေရှိတယ်အဲ့ဒါကြေးလဲကောင်းတယ်เนาะဆက်ဘွဲကတော့ကွင်းနဲ့ရောက်မှကစားသမားတွေတွေ့ရဲ့ကစားသမားဆက်လိုက်တာကတော့ကြတော့တာမဟုတ်ပါဘူးဗျာနော်မမြင်ရတော့တာပါတောင်းနေဘာဖြစ်သေးအေးဆေးပဲအမှတ်ကတိတ်မမကွာသေးတာကွင်းတစ်ချမ်းမချင်းသေးတာဟုတ်တယ်ဗျာတာမခံလိုက်တော့မှာပါကျွန်တော်နော်ကျွန်တော်မရောက်ဘူးတဲ့ဒေတာကျွန်တော်သွားအောင်ပါရှင်ဝင်ကျွန်တော်တခြားမသိဘူးဗျရဲထဲတို့ပါတော့ဘယ်နေသားလဲဆိုတော့ကဘလူးပုချင်တော့ပိုက်တိုးသွားတယ်ဗျာနော်ဟဲ့မင်းလာပါဗျာနော်ဟုတ်ပါတယ်ကျောင်းတရကလေးပဲပါဗျာနော်အဲကိုမောင်ညွန့်ရေမြေစာမငင်းရတော်ကြီးပြလိုက်တဲ့အစ်စ်မှန်မယ်နော်ဒဏ္ဍာရီရောက်ငင်းရကောမန့်လေးရေးပြီးတော့ဟုတ်လားညောင်ကုန်းကိုညောင်ကုန်းတိလာပြလာဆက်ပွဲပဲရှိရဗျအောင်ရတဲ့ကဘလူးဒုဒကျွေးအောင်ရတာမမတိုင်ဝင်ပြင်လာပါဘာကိုစီကသူကရမှာပဲလေတကယ်လို့ဖုန်လေးဖြစ်တယ်ဆိုအကူကကျွန်တော်တစ်ချက်လောက်အရင်တွဲပြီးထားပါတယ်အဲ့ဒါမှကျွန်တော်ဒီဘက်မှာထောက်ရမှာ ਨੇ ညနေကျပတ်စံကထောက်အောင်လို့လေအကူနဲ့သူနဲ့ကျတော့အခုဘယ်ချင်းသူ့ဆက်ပြန်တလောင်းရတယ်လေသူကဟိုသူ့ဆီကရမှာအကူကျွန်တော်လွှဲမဲ့ဆိုအကူဘယ်နေကြအောင်မဲ့ကျွန်တော်လည်းမသိဘူးအဲ့ဒါမှမဟုတ်တော့ချက်ကူညီပေါ့ကျွန်တော်မှဥမြောင်ကလပ်ဝင်ပြိုင်တာဆိုးတယ်ဒါ National ဘွဲဆိုဥမြောင်ကလပ်မှာ National သမားရယ်မရှိဘူးကနော်တော်လာပါပြီသူရေသားဘွယ်ရှိတယ်ကတော့ဝင့်နေတယ်ရေသားဘွယ်သိန်းတော့တောင်းရေးကြားတယ်ဝင့်နေတယ်မတ်3 8ပါရေထဲတော့နှမဆက်လိုက်ကြားပါလေ4 8ပါချစ်တာကိုချစ်တာကိုငိမ့်တော့တကယ်လားဟာလားညီမလေตุ๊ดอ่ะจั้นอเมียนนี่แหละงงๆตัวตัวไตปอนะคงๆฉ่าตาตุ๊ดอ่ะไปได้สวยๆ94บอ
ba nai phu ba man yi aung le su aung yi su phu ba le ho ke ba no da pwe ya set ni ja la da chi ma mya ba u ja ja ya ba ja le ma mu lu ya wet ni la ya တယ်ဝဲလောင်းလို့ရသေးလားဗျတယ်ဝဲကဘာမှမသိသေးဘူးဗျเนาะတယ်ဝဲကအမခလေးတွေကလည်းပြန်ဝဲဆော့နေတာဖြစ်တဲ့အတွက်เนาะဖုန်းနိုင်ပါအမဖိုက်နိုင်ပါเนาะအောင်ကြီးတို့တမှတ်တက်ပါလေဗျเนาะဘာကမလဲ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 ကျောင်းမေးတောက်ပူပါဗျာကျောင်းမေးတောက်ပူပါဗျာဘုရားကနည်းနည်းချောနေရပါနော်ခဏသမားရေဆိုတော့ပူချောတယ်ဗျာအဲ့ဒါမှရင်းနေတောက်ပြင်းနော်မကအကွာကြီးတဲ့ဟုတ်ကဲ့ပါစစ်နိုင်မောได้ดาวี้อ่ะมา7ไลท์ดิ7ไนมาเออกระโดดซะอุ๊ยอย่างก็เลยไอ้โลจีอุ๊ยอย่างโพสต์เสร็จไล่ป่ะเนาะอุ๊ยอย่างเปิ่นมาตีนท่ามาเลยเออฉันลูบิโอป่ะเนาะโคเบด้าอีအမေကောင်မလေးတော့ရှိပါရဲ့မိမရှာပေးမို့လား10 7မှာဟုတ်တယ်သူတာပြတ်ပါရင်တော့ပိုက်သေးတယ်တားရိုက်ကြည့်တာ7လက်ပါပေါင်းပါနော်အောင်ကြီးရဲ့ကိုချင်းကတော့တမက်ယူထားလိုက်ပါနော်အမှတ်8တန်းပါ8လက်ပါဗျာငါကောင်းပြန်တော့ไอ้ဗျာ8လက်ပါဗျာဘယ်နေဦးခွေးဝင်လာပြောပြီးဟောင်းကဲပါဟောင်းပါဗျာနောက်ကလည်းကြားလိုက်ဘူးလေကြားလို့ဘူးလေကျေတော့ဘာတွေလဲဘယ်လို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 လဲဒီပုတ်ကိုဖြတ်ပေးပါတော့သူဖြတ်ပေးပါနေပြီအဖြတ်ပေးတော့ကဖြတ်ပြရပြန်ဒီဖြတ်ပေးထားလို့ရလားဆိုရတယ်ထားလို့ရတယ်ဒါပေမဲ့တာချင်းကကုပတ်လေးဖေးကုလေးရတယ်တော့ကြာတယ်ဘာလို့လဲဟိုကများလာကြီးဟုတ်တယ်အဲ့လောက်ရဖို့နှစ်နဲ့ချီကြိုးစားထားတာကျေးဇူးတင်ပါတယ်။ဟာ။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 ကျေးဇူးတင်ပါတ
ตูโบได้ตําแม่ไปดูด้วยพี่เนาะอ๋องี้ก็แล้วนายละบ่มีนี่เลยเลยเนาะบ่มีแล้วไม่รู้เปียအောင်ရတတရားပဲကန်ထားတယ်နော်ဘကင်လေးကိုဟုတ်ကဲ့ပါဆိုးကူရေနော်နိုင်လက်ပါဟောင်းပါနော်အမတ်တူလက်အောဖြစ်သွားပြီနော်มาดู10ออว่ะครับเนาะกับลูซาเบียร์เราเอานี้ขาวหมอนี่ปอกถั่วออกเลยครับเนาะอ่ําแม่11 10มาตะจี้ไปมาสิเลยโอเคป่ะเจตุป่ะครับเนาะด่าดีกว่าပွဲကောင်းမယ်ကြီးတော့တိတ်မကောင်းပဲဒါဆက်ပွဲလေးပါနော်ဘိုက်ကရဟုတ်ခဲ့ပါညီနော်ကောင်းပါရဲ့နော်ရဲတဲ့တတရားပဲတင်ထားတယ်ဗျအောင်ကြီးကတော့အပေါ်ကနေဖြီးပြီးတော့ဘက်ကင်းလေးကြံထားတယ်ဗျနော်ရှော့တဲ့ရှုံးနိုင်နေဟုတ်ကဲ့ပါနော်ဘယ်ဇာတိပဲဖြစ်ဖြစ်ဖက်နဲ့တစ်ဖက်အမှတ်ဘလောက်ပဲရရှော့တက်လို့မရပါဘူးဟုတ်ကဲ့ပါကိုလိုက်အောင်ရောဘာဖြစ်နေမှမသိဘူးဗျအမှတ်တန်းအလဲပဲမောင်တော်တင်ပွဲဆက်ထားတာကမနေ့ကကြည့်တာဒါပေမဲ့ကလေးတွေကကိုမေကိုမေကိုလို့ရှင်များတော့ဦးတဲ့ဟမ်ဟုတ်တယ်ဟာဘာမေရောလေးဦးတော့နေကြပြီမနေ့နဲ့ဟာဒီစက်ကိုမေတော့ကျွန်တော်မကြည့်လိုက်ရဘူးဗျာနော်မနေ့ကပွဲကကျွန်တော်တို့ကဟိုတက်ဖို့ကမ်းပါပဲအပြင်မသွားဘူးပါသွားကြလဲဘာမှမရှိရတယ်လေတဲဝဲရပြည်လဲဆိုကက်ဘလူးရဲ့တူတာရဲ့တော်တင်ဟာမန်လေးရနော်အကြီးကောင်အငယ်ကောင်ရဲထက်ပါဗျာနော်စားပဲတယောက်တို့ဒီဘောက်ကျော်နဲ့တဲပါဆယ်ပါပွဲဆက်ထားတာပါအဲဥထုမြောင်းရင်မင်္ဂလာပါကိုကြီးမတန်းအလဲပဲမောင်စားပဲချိန်ပါဗျာနော်ဒီနေ့ဝယ်သုံးပါလားဝယ်သုံးလေကျွန်တော်တို့ဝယ်သုံးတယ်ဟောက်လိုက်ပြီးပြင်တယ်လာမ2000မန္တလေးသားတွေခက်ချင်လို့ဟုတ်ကဲ့ပါမန္တလေးတွေခက်ချင်ရင်ကိုမန္တလေးကိုလာခဲ့ပါနော်မန္တလေးတွေကကစားသမားတွေအများကြီးပဲဗျာနော်ဟာရွှေညောင်မင်းကင်းမှာကွင်းမှာဗျာနော်ရန်ပူတယ်ဖုန်းကဘယ်မှခံလဲလဲပြန်ဖုန်းတောင်းတယ်ကျွန်တော်ကဒါတစ်လုံးပြီနောက်တစ်ခွဲကျနောက်တစ်လုံးပြီအဲ့လိုလွှင့်ပါဆင်းပြီအမှန်လို့လိုင်းကြက်ကြက်ဟောလွှင့်နေအဲ့လိုဖုန်းတောင်းဘူးလေကဲလိုင်းကြသွားလို့ပါဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါနော်ပေါ်ပါတော့ရဲခက်တတရားပဲဖမ်းထားတယ်ကြက်ဘူးရဲ့စားပစ်ကိုတော့နော်စားပစ်ချိန်မှာဟုတ်က
ကျေးဇူးတင်ပါတယ်ခင်ဗျာ ဟုတ်တယ် FC CFC ဟုတ်ကဲ့ပါကျေးဇူးပါတယ်နော်ဟုတ်ကဲ့ပါအောင်းကြီးစားပေးပါဘိုင်ဘောလာခဲ့ပါတော့40 215 666ကိုဆက်သွယ်လိုက်ပါအဲကိုပိုင်ရတာရွှေချောင်းဝင်းကွင်းပါနော်မန္တလေးကဟုတ်ပါရောဟုတ်ပါရောရှေ့ထက်တသားရပိုင်း10တာခြေသွားရင်းနဲ့ကောက်ထားပြီနော်တဘလူးရဲ့ပုတ်ချင်းတွေတော့အကြည့်ရတာရှင်ပြေလားမသိဘူးကဝင်းကြည့်လို့ရအောင်ဗျာအဆင်ပြေပါတယ်တဲ့ကိုပိုင်တယ်ဝင်းပြေးပါဘာလို့တယ်ဝဲဘာဖြစ်မလဲမသိဘူးဗျလေးရအခုမှပြိုင်ပွဲခတ်နေတော့မလို့ပ先别玩了，好给吧，公公你，那公路掉下来，我买一只买一只，那个公路掉下来了。ဒီကံအောက်လိုင်းပြည်ဒီမက်ဆန်ဂျာလေးဝင်လိုက်ဟုတ်လားအောက်လိုင်းပြည်ကစပို့လိုက်ကိုလို့ရေပြေပြေဝင်လို့ဒီမှာလေကျော်သွားရေးဒါကပို့ပေးလိုက်မှဒီလိုပို့အနတူအရင်ကပတ်စံ2500ဒီလိုတစ်လုံးနဲ့3200နှစ်လုံးပြီးနှစ်လုံး3000လေးတောင်ပေးလိုက်ကျွန်တော်တို့ဒါနှစ်လုံးက4000ဖြစ်လာအဲ့ဒီစပို့လိုက်တာစကွန်ကြောက်ရိုက်ပို့လိုက်ပတ်စံလွယ်ဦးတယ်ဟဲ့4000နဲ့ဒီကပြန်ဆက်သူအနှမ်းချလိုက်အဲ့ဒီအခုပြေးပြအောင်တောင်းလို့ဆိုရင်ပြန်လိုက်တာညာတော့ပြည်ရမကြတော့ဟုတ်ကဲ့ပါဥအောင်ထွေးနော်ဒီပွဲတော့တကယ်ကြည့်ကောင်းတယ်ဗျာနော်တန်းအလဲပဲမှာဒီရတာကတန်းပါဗျာဘယ်ပြေးပါဘယ်ပြေးပါအဲ့ဘာလို့လာလဲဆိုတော့မဆက်ဖြစ်နေတယ်တဲ့အဲ့ကိုကျော်လေးကနေနော်အသက်ကြီးပြီးတော့အချိန်မရှိဘူးနော်ဘာညာလာပြီဆီပြောဟုတ်တယ်ဘိုင်ဘာသူပြီးတယ်ဘိုင်ဘာဟုတ်ဘာဖြစ်မလာဘူးတခါကျကိုကျော်လေးဘိုင်ဘာမလာနဲ့စင်ကာပူကိုလာခဲ့ရပါရနော်ရင်းထဲထိုးလို့ရပါနှစ်ယောက်ဒီဘက်နှစ်ယောက်တော့ပါဟိုဘက်ကပလူးပြောက်ထိုးနော်ကပလူးဆယ်အောင်ပွားပုတ်သွားတယ်ဗျဟုတ်ကဲ့ပါကိုကျော်ကိုတိုက်နော်မန်လေးမှာနော်အောင်ရင်းထဲတော့ပြစ်တက်တယ်အများကြီးပါအဲ့ဒီတိုင်းလေတောက်ဆရာကြီးကလည်းပြန်လာရင်ကျွန်တော်တန်းနေတော့ကျွန်တော်တော့ဘာကြီးချက်ချင်ပါ့မလဲ။ I don't know. I don't know. I don't know. ကျွန်မကကျွန်မခါညာလူခေါ်ပြည့်တယ်။လူခေါ်တာခေါ်တာ။ကျွန်မကျွန်မကြီး။ဆာဗစ်ချိန်မှာကဲမမလေးမင်းဟိုအဖွားကြီးကဘယ်ရောက်သွားလဲရတယ်ပါလာအဖွားကြီးပါလာတယ်မင်းရောက်သွားတော့အဖွားကြီးနဲ့ခုကျတော့မမလေးနဲ့အတူတူအားပေးနေရဖြစ်သွားချက်ချင်းတော့မလို့တက်နေတက်နိုင်တယ်တနာပါလေအဖွားကြီးအသက်ကြီးတော့မှဒုက္ခရောက်အောင်တူးလက်ပါနော်ကပူစားပြတလုံးပေါက်သွားပြီဗျလက်ပါလာလာအောင်ဖို့တဲဝဲဖြစ်လာမတည်သေးဘူးဗျတဲဝဲကမကောင်းဘူးတဲ့ဆိုင်းမင်းဘာမကောင်းလဲမသိဘူးလာအာဘာမှမကြောက်ဘူးစားဝဲချိန်မှာ2လက်ပါဗျာနော်
โอเคป่ะกูวินซอยเนาะแมงลีกูยัดได้แมงลีเบ็ดก็อาปีนะโอเคป่ะเนาะอาปีป่ะกูใช้ได้กระซาแล้วกูอาปีรู้ยาป่ะเนาะซาเป้ไปไม่จ่อวุเปียเนาะแต่พี่เนี่ยซาเป้ก็တော့ตายเอาขอรับป่ะเลยอ๋องี้ดูก็တော့ไม่ยั่วล่ะอ่ะก้าวเลยไล่พี่เนี่ยไม่ต้องจุ๊บจ๋าฮัลโหลเอ้ยเชื่อว่ามาเลยไม่ได้ไม่ได้มาเลยกูนี่ต้องไหนต้องไหนสูงอยู่ก็ใส่ 2,500 บาทลงมาได้กูให้อย่าได้ก็จ๋าเลยสิเปล่าหรอครับเปล่า 2,500 บาทเลยสิแต่ว่าไหนต้องอ่ะยังก้องไม่ขนาดนี้อ่ะบีบีอ่ะผมบอกเลยบีบีเวต้องน่ะဒီနေ့ချိုးဖုံးနေကြတော့ဘီဘီကတမျိုးကြည့်ရကောင်းတဲ့ဖုံးကောင်းတယ်မကောင်းတဲ့ဖုံးမှာသူအစီပြတဲ့ဖုံးပုံပြတယ်သူတို့ခါကြတော့သုံးလုံးကောင်းတယ်ကောင်းတယ်ရက်ဆက်တမလေးတာအမအသေးမဟုတ်ပါဘူးနော်10မက်12မက်ပါအာ13တဲမှာဗျာနော်အမ13မက်10မက်ပါดีละบ่าจับรู้ซะไปแล้วออนนี้สิแทบปอกเลยเปียเนาะอ่ําหอกเล็ดขึ้นตัวอีเปียเนาะอย่าๆกูเนี่ยไลฟ์หมดซะแล้วเนาะโอเคป่ะกูตัวยะเลยจนปัตตนาไม่อยู่เอซิบ่าเนาะไอ้ฟองสุดาเนี่ยไอ้โหเส้ดาลวยโหลจนน่ะใส่ดาจุโหลยะเนาะจนน่ะကျွန်တော်ကိုယ်ဆက်လားမဆက်လားကျွန်တော်တိတာကြည်ရတိပါတယ်နော်ဒါဆက်ပွဲပါပဲနော်ဒါတဲပွဲမဟုတ်ပါဘူးဘာလို့ကိုင်းထဲမှာအောင်ကြီးတို့ဖဲထက်တို့နော်မှန်လေးတို့ကြောက်နေလို့ရောက်တယ်နော်အဲ့ဒါတို့ဒါဒီမြပွဲလေးမရှိရင်ဆက်ခတ်ကြတာပါนี่ไปตามมาเสร็จได้ปีนึงแล้วแม่ดีแล้วเอามาครับพี่โดนดิเฮ้ยยิงกว่าอีกละป่ะပြီးဆုံးတော့ပါပြီเนาะတပည့်ဆာပြတော့ရဲထဲစီမှာထပ်ပေါက်သွားเนาะဘယ်လိုင်းထဲမှာတော့ဟုတ်ကဲ့ပါအားပေးတဲ့ဝန္ဒနာရှင်များအားလုံးပဲเนาะ16မဲ့10မဲ့เนาะ W2 တော့အောင်ရဲထဲကိုနိုင်ရရှိသွားတာဖြစ်ပါတယ်ဒါဘယ်ပွဲဆက်ဖြစ်မလဲဆိုတော့ဆက်လက်စောင့်ကြည့်အားပေးပါเนาะရှိတဲ့ပွဲတိုင်းဆက်ပွဲတိုင်းကိုကျွန်တော်လိုင်းလွင့်ပေးမှာဖြစ်ပါတယ်เนาะဘေးမှာလည်းရှင်ကြောင်းနေရောလိုင်းလေးခါချပါအောင်လေအမဘယ်လောက်လဲဆိုတော့10မဲ့16မဲ့နဲ့เนาะကပ္ပုတ္တရာနိုင်ဝါရဖြစ်ပါလေဗျာနော်အားလုံးကျေးဇူးပါနော်ကပ္ပုတ္တရာရဲ့ပြိတ္တတွေရောအောင်းရည်ထဲရဲ့ပြိတ္တတွေရောနော်အားလုံးကိုကျေးဇူးတင်ပါလေဗျာနော်အပိရဲ့ဝန္ဒနာရှင်တယောက်ကျေးဇူးတင်တာကိုကျေးဇူးအများကြီးတင်ပါလေဗျာဒါထက်ပွဲထက်ဆက်နေကြဗျာနော်